စကိုင်းတိုင်းစလင်ကြီးမြို့နယ်အရှိတောင်ပိုင်းချမ်းရှိကြီးရွာဆွေရကျော်မှာရင်းနှီးမြှုပ်နေတာရရှိလာတဲ့အတွက်စားနပ်ရိက္ခာအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။ဇူလိုင်တရက်ကလေးကချင်းတွင်းမြို့ကြီးဝင်ရောက်လာလို့ခွန်သာတန်လျက်ကိုင်းဘောကညောင်မင်ကိုင်းနှောကုတို့စတုံးကြီးရွာတွေအပါအဝင်ရွာဆွေရကျော်ဟာရွာလုံးကျွန်းနီးပါးရင်းနှီးမြှုပ်နေခဲ့ကလက်ရှိမှာအဲ့ဒီကြီးရွာတွေကဒေသခံတွေစားနပ်ရိက္ခာလိုအပ်နေတာဖြစ်ပါတယ်။ရွာတွေမှာကရည်ကြီးနေတာ10ရက်လောက်ရှိနေပြီးအချို့အိမ်ခေါင်မှုပေါ်ယုံမဲ့ရှိတော့တာရေကားနဲ့ဆက်တိုးနေတော့ပိုက်ဆိုင်ရှိရင်တော့သွာလာဝယ်စားဖို့မဖြစ်တော့ရေပြီးရှောင်ပြီးစုနေနေတဲ့နေရာတွေမှာရိခါပြက်လာနေပြီးအဲ့ဒီဘက်အချမ်းကိုအကူအညီတွေလည်းမရောက်ဘူးလို့ဒေသခံတွေမိတူကပြောပါတယ်။ဒေသခံတွေကတော့ကြေးရွာတွေရဲ့အမြင့်ဆုံးပိုင်းတွေဖြစ်တဲ့ဖုန်ကြီးကျောင်းဖရားကုန်းတွေပေါ်မှာတင်းရှောင်နေရပြီးရေပြီးတင်ပြီးသူ900ကျော်လောက်ရှိနေတယ်လို့ဆိုပါတယ်။ချင်းတွင်းမြေကြီးကလည်းဆက်လက်မြင့်တက်နေတာကြောင့်ကြေးရွာအနေပိုင်းတွေမှာပြင်းပြရေအမြင့်15ဘီခန့်နဲ့အမြင့်ပိုင်းမှာ5ဘီခန့်အထိရှိနေကဇူလိုင်17ရက်ဒီမနက်ပိုင်းအထိမြည်ရဆက်လက်မြင့်တက်နေတယ်လို့ဒေသခံတွေစီကသိရပါဗျ။လက်ရှိရေကြီးနေမြုပ်နေတဲ့ကြေးရွာတွေဟာတိုက်ပွဲတွေကြောင့်နေတွင်မီးရှို့ခံရဘူးတဲ့ကြေးရွာတွေဖြစ်ပြီးရွာတွေမှာအနည်းဆုံး10လုံးထက်မနည်းမီးရှို့ခံခဲ့ရဘူးတယ်လို့သိရပါဗျ။